ပြောင်းတဲ့တဲ့သုံးရီအထိမှာသုံးလုံးရနေတာကတော့ပူတန်ပူမြန်ပူနေတဲ့ 5GB ရဲ့ Fiber Internet တမတော်ပိုင်မြဝတီဘန်မှာဂွေလာထုတ်ယူသူတွေများနေတာကြောင့်တနေ့ကိုလူဦးရေ 200,000 ထုတ်ခွင့်ပြုမှာဖြစ်ပြီးတအူးကိုတရက်လင်း350သားထုတ်ခွင့်ပြုသွားမယ်လို့သတင်းရရှိပါတယ်ဒီကနေ့ရန်ကုန်မြို့ဝါရန်လန်တောင်ကမြဝတီဘန်မှာ ဘန်တာဝန်ရှိသူတချို့ကထုတ်ပြန်ကြေညာသွားတာပဲဖြစ်ပါတယ်။နေ့စဉ်မနက်၈နာရီခွဲလောက်မှာကြိုတင်တန်းစီထားသူတွေကိုတုံကင်တွေဝင်ငှားသွားမှာလည်းဖြစ်ပါတယ်။ပြည်တွင်းမှာပုဂ္ဂလိကဘဏ်အများစုပိတ်ထားပေမဲ့မြဝတီဘဏ်ကတော့မနက်ပိုင်းကနေမိုးလဲဆက်နှစ်နာရီထိနေ့တစ်ဝက်ပြန်လည်ဖွင့်လှစ်ပေးနေတာပါ။ရန်ကုန်မှာတမတော်ပိုင်မြဝတီဘဏ်ခွဲ၁၈ခုရှိတယ်လို့သိရပါတယ်။မြဝတီဘဏ်မ